ไม่ใช่แต่เพียงมาไม่ใช่แต่เพียงว่าใหญ่ใหญ่ใหญ่ดีกว่า
ကောင်းသလားအဟုတ်သင်္ကန်းကိုကြည့်အသွင်ပြင်းလေးကိုကြည့်ပြီးတော့တန်ဖို့လျှော့တွက်လိုက်တဲ့အခါမှာရမယ်ကုသိုလ်တွေကြောင့်မသာဘုရားမတေကြီးနေနိုင်လည်းဟောဒီတက်ကတက္ကေဇာဒါနာယုတိမှုတွေပါပါစေကိုယ်ငယ်ငယ်လေးတွေကြွလာရင်လည်းပြိဿာရေဟောဒီတက်မှာတက္ကေဇာဒါနာယုတိမှုတွေပါပါစေ ကျော့ကြသွားလို့ဖြစ်ပါမလားဖြစ်ပါဘူးကျော့ကြသွားရင်အချိုးတရားကရောပြိဿာရော့သွားမလားတိုးသွားမလားတိုးသွားပါဘူးကွယ်လေးနေနေလေးအထင်မသေးနဲ့ဟုတ်လားပြိဿာမွေမွေးဆိုတာကငေလာရောကြီးတာရောအစိတ်မပါဘူးလားပါပါဘူးအကောင်ကြီးရောကြီးသလားအစိတ်တက်သလားအကောင်ငယ်တော့လည်းပဲပြိဿာငေသလားအစိတ်တော့တက်တာလေအစိတ်မပါတာဟုတ်ရဲ့လားပါပါဘူးကိုနေတဲ့ကျန်တော့နေရာတွေလူတည်လာတာအများကြီးငါးပါးပဲရှိတာ ကိုယ်နေတဲ့ကျန်တော့နေရာတွေလူတည်လာတာအများကြီးငါးပါးပဲရှိတာဟုတ်မှန်ကကိုယ်ရင်ကတရဏဂုံတိတို့သံဃာသာသာမဏေဘုရားရောက်လိုက်တာနဲ့တရဏဂုံနဲ့ဆယ်ပါးတည်လာကိုယ်နဲ့၅ပါးကွာမသွားဘူးလားမသွားပါဘူးနောက်တဲ့တိကိယတို့သုဒ္ဓသာခန္ဓာကောင်တို့၄၀ပါး၅၀ပါးပေါင်းလိုက်မယ်သူတို့လည်းပဲတိခါဖို့တရားကျော်ထမ်းရွက်ထားတာဆိုတော့ကိုယ်သားတော့ကိုယ်မြည်လောက်နေနေပြေဆုံးဆုံးနေနေထင်ရပါမယ်သင်္က
ลูดาเตียเอาเนี่ยฉิมเลยอ๋อถ้าลูดาเตียงาซ้อนตะเน็ดกูงาอลุตะคู่อเจ้าอยู่พี่แล้วเตยอัตเสินวยะงาอลุมาบลุตันโกจิมะเลยโหลไอ้นี่สิทธิ์ทาเนี่ยหลุไล่ตาเนี่ยกูเนี่ยคารวาลีป้องพี่แล้วตะกิษาเนี่ยแท้ไล่เลยส่วนเองอโจหาบ่มะเหมียวล่ะเหมียวเลยพี่ได้จังปริไดยะพะยานองตรอกาโนเยดุติยามูกะราเบลุปุคคุญูก็เวลูบาสิเบลุหนวยปิสิก็เวลุรามาสิ ดูเรอลุราปุคคุญูก็เวลูบาสิเบลุหนวยปิสิก็เวลุรามาสิหนวยอุทโธเนี่ยอยู่ๆติเนี่ยอยู่ลงไปแล้วดูเรอลุราปุคคุญูก็เวลูบาสิเบลุหนวยปิสิก็เวลุรามาสิหนวยอุทโธเนี่ยอยู่ๆติเนี่ยอยู่ลงไปแล้วดูเรอลุราปุคคุญูก็เวลูบาสิเบลุหนวยปิสิก็เวลุรามาสิหนวยอุทโธเนี่ยอยู่ๆติเนี่ยอยู่ลงไปแล้วดูเรอลุราปุคคุญูก็เวลูบาสิเบลุหนวยปิสิก็เวลุรามาสิหนวยอุทโธเนี่ยอยู่ๆติเนี่ยอยู่ลงไปแล้วดูเรอลุราปุคคุญูก็เวลูบา
ကောင်းတယ်မလားကောင်းပါတယ်ကျွန်တော်ယထာမရှိဘူးလား12နှစ်လောက်ရှိအဲ့ဒါကြောင့်မသိတော့ပြောတာပါအလွန်ကောင်းတဲ့ယထာကြီးကတစ်ခါတစ်ခါပြန်ပြန်ပြက်ခဲ့ပြီးရှိတော့ဆန္ဒနာရည်လည်းထိုးတော့မင်းကိုဘက်လည်းရွာမဟုတ်ဒီဘက်လည်းရွာမဟုတ်တော့တယ်မှာပြက်နေကိုတော်လေးဆိုတာကဒုဒကဓမ္မလေးဆိုခီးသွားရင်အင်းရည်ချမ်းချဲ့ပြီးမဲ့လို့ရှိတာအဲခမရတော့အိမ်မနေနာအပြုစုမခံရတာအမေဖျားဖို့သွားမယ်ဆိုတော့ဒါလေးသမီးလည်းအဲ့ချင်းရောက်ထဲ့မပေးဘူးလားအဲ့ဒါကချောင်းပုံးတပတ်တော့အမေဒါပေါင်းပေါင်းထောပတ်တော့ဒါကဂျိုးတော့ဒါချက်သားဂျိုးနဲ့စားဖို့မျိုးစုံထည့်ပေးလိုက်တာကိုယ်တော်ဒီမှာဘာမှမပါတော့တွေ့ပြီးသားလေဘေကူတာရောက်ရင်ဗန္ဒနာရီထုံးမယ်အဲ့ကျမှဆွန်တုတ်လေးဝင်ဖို့မင်းနဲ့ဟောယထာပြတ်သွားတော့တိုင်ပါရင်တွဲမသွားဘူးလားလဲသွားပြီဆိုကလေးကပြိဿယထာကြီးရဲ့ပါတဲ့လူတွေကလေအဲ့ဒီအချိန်ကြီးကြွားကျင်တော့ကျက်သားကိုပေါင်ပိုင်ပိုင်ပေါင်ကြီးကိုရွေးကိုက်ဘုသူများတွေစားကြရတော့တော့ပေါင်ရွေးကိုက်ကြလိုက်မပေါင်မို့ကိုက်ပြလိုက်ဟောဘုန်းကြီးလည်းဆက်လက်ကြီးထူကန်ပြီးဂလူဂလူနေတာကသွေးတွေတစ်ချိန်တစ်ချိန်မြူချနေရတဲ့အခါကျတော့ပြိဿယတကယ်လားဆိုရင်ကာလဒါနမြင်တဲ့ဩဒီကိုတော့မြတ်စွာဘုရားရဲ့သာသနာမှာသံဝန်ဒီမြတ်ကြတဲ့ဆင်မြန်းတာတွေအတွက်ကြောင့်ရှင်ယဟန်ဆိုတာသိကြသိရင်ပြိဿယဧကောတော်ပဲဖြစ်ဖြစ်စားချိန်ပါမစ်ဘလောက်မှဒီလိုဒီကိုတော်လေး7နှစ်ထိုးတော့မှဘာမှလည်းခုံးမေးစရာမပါဘူးထင်တယ်ကဲကဲကဲငါကတော့ရှိဘူးသားယထာထွက်မှဘာဝယ်စားစားရတယ်ဒီကိုတော်လေးငါပါတဲ့ဆွမ်းလေးတစ်လုံးငါပါတဲ့ပေါင်ပေါင်လေးတစ်လုံးငါပါတဲ့ကြက်သားကျော်လေးတစ်ထွက်ငါလူအုံးမှပဲလို့ကာလဒါနကိုကြည့်ထွေရောပြိဿအဲ့ဒါကာလဒါနမမြောက်ဘူးလားအမလေးအဲ့ဒီကာလဒါနကမှာပြိဿရေကာလဒါနလည်းမြောက်တယ်လို့တန်ဃာတော်အရှင်မြတ်အတွက်အရေးကြီးဆုံးဒီဆုံးဖုံးပေးလိုက်တာနဲ့အဲ့ဒီကိုတော့ဒီဆုံးကိုပြင်ဝဲပြီးတဲ့အချိန်ကစားစာပေတွေကြက်တိုင်းကြက်တိုင်းတရားတွေအထုတ်တဲ့ဂုဏ်တော်တွေပွားတယ်ကို့ဆွမ်းရောက်ပြိဿရေလုံနိုင်တဲ့အခါကို့အလှူတွေမြောင်များစွာတန်းစီပြီးတော့ပါမသွားဘူးလားပါပါပါဗျာပါသွားတယ်ဒါကြောင့်ခရီးအောင်လို့အလောင်းတော်ဘုရားမှာဘယ်တော့မှကာလဒါနကိုအလွတ်မခံဘူးဟုတ်လားဒါကြောင့်ဒုပိဒါကာလဒါနာလေးနဲ့မြင်တတ်ပါစေဟုတ်လားဦးဇင်းလေးဘလောက်ကိုချင်းစာမိလဲဟိုဘက်နေကမုံမြင်နေရတယ်တရားဟောပြီးတော့ပြန်လာဒီနေ့မုံမြင်နေမောင်မြင်တို့ဘာလို့ဆိုတော့ဓမ္မပုဇာကအားလှူတာဟုတ်လားဒါမဲ့23လောက်တော့မပြီးပါဘူးဟုတ်လားဟမ်ဘာလို့ဆိုတော့တညတညဆိုရင်အနည်းဆုံး38 30 40 50 23လောက်နဲ့တော့တခြားစီပဲဟော23 350တော့ပြင်းတော်ပြင်းသေးတယ်ဟုတ်လားပြင်းအိမ်မောချောင်းကြည့်နေလားဟုတ်လားအဲ့တော့ဦးစင်းရလည်းလေကိုကရှူချင်းနေတာငါတခုခုတော့ပြောစာတင်လိုက်လေလိုက်တွေ့လိုက်လို့အဲ့မှာကြိုက်ထုံလေးရောက်တော့စောဆိုင်လေးရောက်တော့ရက်ကွာခဏတော့ဦးစင်းလည်းရက်ပြီးမကြောက်နိုင်ငါးကြီးတစ်စီးဆင်းလာမောင်းလာတော့ရက်လည်းရက်တော့ကိုရင်လေးကြီးကြီးဆန်နှပါအခုဒီမျက်စိနဲ့မြင်အောင်လေးကိုဦးစင်းရကကအဲ့တော့နိုင်ရင်ပြီးလိုက်တော့ဆက်တနာကြီးပဲဟာကျောင်းတော်လည်းဒီတော့အဲ့ကိုတော်လေးတွေသွားပဲအကုန်လုံးတို့ဆုံးခဲ့ရတော့ခေါ်တော့ကိုရင်လေးလေးဆုံးမပြီးအောင်ကြာတော့ကပ်ပြရလဲညံ့တာကိုကိုရင်ဟာတခါကြီးမစားတော့ဆိုတော့ဆရာတော်မစားတော့ပြောတယ်ဟာညံ့ရပါဘာလို့မစားတော့ဆိုတာကပ်မယ်လို့သွားလျှောက်ကြည့်လမ်းမလားလို့မင်းကပ်မယ်လို့လျှောက်ပါတော့ဆုံးကပ်ခြင်းလို့ဆရာတော်ခေါ်တယ်တော့ပြောလိုက်တယ်အဲ့သူတို့ပြောတာကြာပါလေကွာငါ့ငါပြောတယ်ခြင်းရမရှိတော့ဟာကိုရင်လေးစဉ်းစားနာနာဘဝရဲ့စဉ်းစားနာနာစဉ်းစားခင်ဗျားဆုံးစားတယ်လို့မစားတယ်လို့ခေတာဟမ်ကဲကနနာအမမပြောနိုင်တော့ကလေးတော်ဝသကျန်သာရှောင်းတယ်လည်းရှိမှာကိုချာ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 ဟဲ့တရားအများကြီးစားလိုက်တာလေပအိုလေးတွေတော်လေဘောပရိသတ်အာရပါရစားစောတော်လေးတွေကိုကြည့်တယ်ကောင်းကျောင်းသားလေးကိုခေါ်ပြတွေ့လာစောစောတော်ကမင်းတို့သွားရှောင်းတော့ပါပြောတယ်မစားတော့တော့အခုစားနေတဲ့ကြည်သားလို့စောတော်ဥပိတုံချနေရတယ်ဘာလို့စားနေစားနေဝအောင်စားနေဝအောင်စားနေအလုံးလုံးအကြီးဆုံးပဲမှာ12နှစ်13နှစ်လောက်ပဲစားပြီးတော့ကြည့်တယ်အားရလိုက်တာအဲ့ဒါနဲ့အချိုးဝဲတွေမှာချချွေးပြီးတော့ဦးစင်းရဝင်လေးကိုမေးတယ်ဒါကတော့ဘယ်စောစောတော့ဘာလို့မစားဘူးလို့ပြောတာလဲဆရာတော်တဲ့တပည့်တော်တဲ့စာတင်လိုက်ကောင်ကိုပတ်စံ2000လေးပါလာတဲ့ဆွတ်တက်နဲ့စားရင်1000ရောက်တော့မှကြောက်လို့မစားတာတကယ်ခက်ခဲတဲ့ကိုတော်လေးတွေမှာပြိဿရေမိမိတက်ထဲမှာဒီစာအုပ်ကိုလေးကြံဖို့အတွက်ကိုအလက်ခံပြီးတော့နေရတာအများကြီးပဲဟုတ်လားဒါကြောင့်ခီးသွားရင်ဓမ္မကြည့်ကာလကာလပြုပြရအောင်ကိုယ်စတကယ်ပဲလားလက်တွေအကျဉ်းဆုံးလားဦးစင်းတင်းမောစီးတယ်မလားအကုန်လုံးတင်းမောထွက်ပြီဆိုတော့လည်းကပြရမယ်လိုက်တွက်တန်ခါလေးအကုန်တွက်သူတို့တွေအားနာမှဆိုလို့ငါလည်းခမင်းဆိုင်ကိုတော့ပြောတာတင်းမောဆိုမင်းတို့မနဲ့ကြရင်အဲ့ဒီကိုတော်ကိုပြီးသူတို့ဖုံးမိနေတာအကုန်လုံးလိုက်ကန်တယ်ပြီးရင်ငါရှင်းပေးမယ်သူတို့ဘာမှအတူမခံနဲ့သူတို့ကဘာမှတောင်းနဲ့တစ်ခါပြောတာဘာဖြစ်လို့ဒီကာလဒါနာမျိုးလှူရခဲ့တယ်လေဟုတ်တယ်မလားအဲ့တော့အဲ့တော့ဒီကာလဒါနာကိုကိုရဲစာတတ်တာပြိတ္တဘာဖြစ်လို့လဲပြီးတာဟုတ်
古今咋这么的古人看啥都不能古人看啥不能古今咋这么的不是因为你是要的话现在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 的话ကျွန်တော်တို့အဲ့ဒီဘာလို့မလုပ်မှာအားလည်းမဲ့သမားမမဖြစ်သေးဘူးငါတော့သဘာပြပြီးပါမယ်ဆန်ကျစ်ပြီးတော့ဆုံးမဲ့ကတ်တော့မယ်ကွာဆိုတော့မင်းသားရဲ့တရားတရားတော့မရှိဘူးလားရှိပါပါဘုရားနောက်ကြသွားတယ်လားရှိကြပါလားရှိပါပါဘုရား
都是把美好上扬我们培养多少钱嘛叫了晓得吗哎呦都把什么美好钱给你的高酸如有有叫我朋友端出来了信息嘛我把别的那种提供嘛高牛逼的哎呦不是哎你高牛啊这个高呢高呢路安的钱路来的高年呀老年高牛啊好我们说培养大的那么就那点我别说我给他把那把比的也无所第二一样吧那我说不能在黑心黑卡慢慢地问呢都来的什么白马三季穿起来比较老来的都办大衣老来的高就啊压倒压的多少培养呢不能地方三道门都来压哪片都来压哪片培养呢没洗澡呼说压哪道片呢培养呢都没问加一压没压呼大家不能在呼不加满都没那呼不加满都没我就看你们都没没没加满都没人都没人呢好啦啊我路线不能够嗯，宝马片嘛，好啦，哎，都为了酒杯的，少少的你们都见过啦。所以今年去年为了带领的人口上高一点，都让我们少偷偷比事业的宝马们都见过啦。都见少少的你们都，好啦。我昨天的新路没来，奥卡嘛到路来了，啊，我酒杯的，好啦，几把年路没打，我没得来，好啦。外面人讲少没讲的天天嘞，哦，还没得来，他那边都把他一路问你嘛，老家都给了，没来奥卡的新年那里嘛，没来奥卡事业那边搞那的事务啊，哎，好啦，哎，叫你表演新堂都没表演好，好啦，哎，那不是的，表演那个干那谈那。请嘎啦阿里有说就被困高你如今的所以嘎啦大难密道度吧不都也难人呢那大呀大难你的悠悠你的那边路吧那边大难你的路为我出国的有的的阿路安不过我的悠悠的的那边路的家吧比你嘎啦大难你的也说不要也大难那我的心很对你的话路安不过阿路路也阿伯嘛嘎啦阿清无不路安地铁的大大也大的大大是的那车站说那比路的吧比ကာလနဲ့တပြေးပြေးလှူလိုက်တော့အခုကိုနေညာနဲ့သူဘဒတို့ကြီးလိုက်ရင်ပြိတ္တယ်ကာလဟာစောရင်စောသလားအကျိုးမပေးဘူးလားပေးပါဗျာဒီအကျိုးပေးပါလေဒီတော့မုဘနစ်ချက်ပေးပြီလေဘုရားကောင်းတယ်ဒါကြောင့်မဲလည်းလိုက်သိတယ်ဟုတ်လားသကေသန္ဒနာဒေတိကာလီနာဒါနာဒေတိအနုဂိတာစေတောဒါနာဒေတိနံပါတ်၄ကြောင့်ဘုရားလုံးဆိုတော့ကောင်းကြီးတွေအလူဒါနာတစ်ခုကိုလှူရင်ပြက်ပြက်သားသားပေးလှူတယ်သိတဲ့ဘယ်လိုပေးလှူလဲကိုလူပြီးလိုက်တဲ့လူဝယ်ဝတ္ထုပစ္စည်းရဲ့ပေါ်မှာပြန်ပြီးတော့တောင်းတတာမျိုးငဲကွက်တာမျိုးနှမျောတာမျိုးဟာမသွားပြီးလားမသိဘူးလို့လောင်တရတာမျိုးဘုရားလုံးတို့ကဘယ်တော့မှမရှိဘူးကဲပြိဿအဲ့ဒီဟာကိုအရေးမကြီးဘူးလားကြီးပါဘူးဘုဒ္ဓတော်များတို့ဓမ္မဆွေတော်ပြောတော့လူလားမလူဘူးလားပါပါဘုရားလူပြီးရင်မှတစ်ခါတစ်ခါမှအဲ့ဒီကောင်းမှုမျိုးကြုံတာမကြုံဘူးလားကြုံပါဘုရားလူလို့မှမပြီးသေးဘူးလင်မင်းတစ်ချက်ပြောက်တာနဲ့မှားပါလေဒီလူလူမိတာငါမင်္ဂလာဥရုံနဲ့နှစ်ယောက်အတူတူရေစက်ကွက်ကင်ပြီးချိုင်းတဲ့လင်မင်းလေးမှပျောက်ရသလားဆိုပြီးဒေါသဖြစ်နေတော့လူပြီးသားလေးတွေကကိုယ်မသွားဘူးလားဟုတ်ပါဘူးအဲ့တော့လူပြီးသားရဲ့အပေါ်မှာပြတ်သားပါစေနှမျောတာမျိုးတောင်းတတာမျိုးပြန်နေပြီးတော့ငဲကွက်တာမျိုးမရှိရဘူး။ကဲအားလုံးတို့ဓမ္မဆွေတော်ပြောတော့လေလူတော့လူကြတာပါပဲ။ခမားတို့အလူနဲ့ဘုရားလောင်းရဲ့အလူဘယ်လူအများလဲ။ဘုရားလောင်းပါပါ။ညစွာဘုရားလောင်းဟောဝိသဇာမင်းကြီးတက်တဲ့တော့ဘာတွေလူလဲ။သာဘုရားပါပါ။ဟာမိုင်းဒီဘုမေသာမီးမွေးဆရာသားကြတယ်အကုန်လူပါတယ်ဗျာဘာမှမပြောလို့မရဘူးမားမှာမမားတော့မယ်ဆိုတော့ဒီကမှအကုန်မာသွားတာဟုတ်လားဟမ်ဒီဘုမေကိုသာမီးမွေးဆေးတော့ကဲဒီဘုမေကဘုသူသားလားမင်းတို့မင်းသားမင်းတို့မင်းသားဒီခေတ်လို့ပြောရင်ပြိတဲ့ဘုသူသားလားမင်းရဲ့သားမင်းရဲ့သားမင်းတို့မင်းသားမင်းတို့မင်းသားပေါ့အဲ့တော့လေဆရာတော်ကြီးတွေကစာမျိုးဝဲစေတယ်ဟဲ့ဒီဘောအာကုတ္တစိတ်ကစနမမို့လားမှန်လားဗျာအေးမင်းပတ်အောင်ကွာဟဲ့ဒီတဲ့ပုံပြီးတော့စင်ရဲမှာမလားဒီဘောမင်းပြောပါလေအခုလည်းပဲတရားကြီးဟုတ်လားဟမ်ခုလည်းကပါလေလေဝိသန္ဓမင်းကြီးလက်ထက်ကဘာတွေပြုခဲ့လဲဆိုတော့ကုန်ပါဗျာမှန်နေတာပဲကဲပြိဿတိုင်းပြည်တပြည်လုံးကကန့်ကွက်နေတဲ့ဂျားတွေကဆင်းပြေတော်ကြီးကိုမလူခဲ့ဘူးလားဆင်းပါပါဗျာ
ပါစေတဲ့ဟုတ်လားပြည်သူတော်ကြပြီလားပါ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 
camiado, sagrado, yoga, shimbo, setting a yoga, papa. That I had a lady, you did a lady, and then be do the know. That is a lady, do we would do it, do the mole, you did it, be do yane, Kalina, อภัตตะเลลุสิฉันยะตะนะเลทานะปิเวยะสิเนตานะทานะโกเนยีอํานุรัญญะบาเนอโนไกนะเสตตะทานันติติมิมิตุนะปิเรลุเวโวจุเยอบอมากุญญะตะระเยอบอมาเนเวเยกวยจินตนโตเยยันเนนะเมียวปิโดสุตตะตะตะฉิฉิเกมิโดยัตตาสวาปิลุยะบาเรมะเนเจเน อาตานิสสะปะเรสสะอนุปาเรสสะฐานันติติเทไดพะยะนองตระรังมีเลยนองสงตัมมะเนเตมูกะบาเนสอยิงอลุฑานะตะคุปิไลติสอยิงโกอลุจาโรอะกองนี้เนี่ยชิมวังกันนี่เพ่ตุระวะเยอลุจาโรมะกองนาเรยวิชาปิโรเกยโยสุโกอลุจาโรชิมวังตุมะอลุจาโรเกยปิโรตุระเมงานเน โลกแห่งอัมเปตุตัจจะบาเรเกอะไรอย่างโลกมันไม่ใช่มั้ยใช่ครับใช่ดิอมลียักกั่วนครปั่นใจไหนยักกั่วนครโหงาเรชวยนิสาวุฒโหมวยจีนเนี่ยဖြစ်ပေါ်လာတယ်အလုံးကောင်းပေါ်နဲ့ဆွမ်းအလုံးကောင်းပေါ်နဲ့ဟင်လျားလေလူတန်းလိုက်ရတာဒီဆွဲကိုဒီဟင်ကိုဖုံးမိလိုက်တဲ့ဒီတန်အားတော့အရှင်မြတ်တွေဒီနေ့ကျက်တဲ့စားရင်းရာတိုင်းရာတိုင်း ทีนี้อาดุเนี่ยเตยธรรมนี่ตุยได้ตุยได้งาโดอลูปานี่เลยอกางก็นี่เฉยๆไปแล้วก้าวเนี่ยกุตุนี่ปวานได้เนี่ยกุตุหาไม่โดมล่ะโดมได้ครับไอ้หลุมโบเป็นเนี่ยอมณีโจ 23 ตุ๊ญาเนี่ยไล่ชินไล่ตาเนี่ยหลูอ่ะไล่ชินပြောတာเนี่ยตุ๋นเลยก้าวเนี่ยนาเลยก้าวเลยหลูပြောได้ปกปู่ยาล่ะครับทุเวก้าวเนี่ยตุรุไม่ก้าวรู้ไม่ได้ตุรุเวก้าวเลยส่วนตุมันก้าวโจ๊ะตุ๊ญาดล่ะถ้ามาเราไม่เสียดามีป่ะล่ะตะเมียนน่ะกูเวก้าวเลยเวกูเวมันเลยเวกูเวหุบเลยเวပြောจินน่ะครับไอ้หลูမျိုးกูอลูจาတော့ชิมวันตุ๋นอลูจาတော့แก่เย็นเลยเว้ยเปโดมาไม่รู้ป่ะเนี่ย အဲ့ဒီလိုမျိုးကိုယ်အလူကြတော့ချင်းဝန်သူများအလူကြတော့ကဲ့ရဲ့ချင်းလည်းပဲပြေတော့မှမလုပ်ပါနဲ့အဲ့ဒီလိုလုပ်နိုင်ရင်လည်းအလူဒါနရဲ့အကျိုးကရပ်တဲ့သလောက်ရပါမှာရပါမှာဘုရားတော်ဟုတ်ဒါကြောင့်ယသဝဘုရားလောင်းရဲ့နံပါတ်5ဖြစ်တဲ့မူဟာပါလဲဆိုရင်ဘလာဝေမြားမြားဘလာပင်နေတဲ့အလူဒါနပြုလုပ်နိုင်ဒီတိုင်းမှာမိမိရဲ့ဒါနကောင်းမှုကို ပြတ်ပြတ်သားသားနဲ့ပီတိပွားပြီးတော့လူတန်းကြပါတယ်တခြားတခြားပုဂ္ဂိုလ်ကြတော့ကဲ့ရဲ့ကိုယ်အလူကြတော့ချင်းမွန်းရင်ဆိုတာအမြဲတမ်းကင်းလို့လူတန်းကြပါတယ်ဒီတော့အာလုံးတို့ဓမ္မဆွေတော်မျိုးတော်တွေနဲ့အလူဒါနပြုလုပ်တိုင်းမှာကိုယ်အလူကြတော့ချင်းမွန်းသူများလူကြတော့ကဲ့ရဲ့ဆိုတဲ့အလူတွေရှောင်ရင်အကျိုးမများဘူးများပါဗျာများတယ်ပြိဿကသာဆိုရင်လူတတ်ပြီလား โอเคอลุดานะวุฒิตะคุซวนซวนตะซงติงันตะซงจองซีโอเคตะคุกูหลู่บาบิเดนัมเบอร์1มามูเนตุมะเนชงจิอาตะกะยาลานัมเบอร์1เปโลปงซันเนตุมะเนชงจิอาตะกะจองตะกะมะชูยะนะดิแพทนัมเบอร์1ตะดาเตยาเนยูยูจีจีหลู่เมนัมเบอร์1 ပမာလိုပဲပြောမှာရပါတယ်အင်္ဂလိပ်လိုမပြောနဲ့နံပါတ်1ရိုးရိုးသေးသေးရိုးရိုးသေးသေးအာဝရိုးရိုးသေးသေးရိုးရိုးသေးသေးဘယ်လိုပဲဟုတ်လို့လည်းအလူကံကိုရိုးရိုးသေးသေးနံပါတ်3ကာလကာလဟုတ်လားကဲကာလကာလဟုတ်တယ်မဟုတ်လားလိုအပ်တဲ့အချိန်ဒီကာလကာလ ကာလဒါနာကဲဦးဇင်းဆက်ရှင်နဲ့မိန်းကောင်းအောင်ပါမယ်အခုဒေါ်လာလို့ဆိုပြန်ပါပြောမယ်လို့ဘောကိုရှာဖို့ကတော့တနည်းတနည်းရရင်မြင်မှာမဝဲသွားဘောပြည်စိတ်ကာလဒါနာကိုအချိန်ကာလကိုမိအောင်လို့တဲ့နံပါတ်၄ပြည့်ပြည့်သားသားလို့လေ
Chuve, Wutu, Lugambo, Mama, Mangue, Number Ma. Yes. Chimuan Kaye, Kembi, or Dure, Zoro, Manachet. E. Ella, but do you have Mule? Bega, we are the Vachana, Jamido, Laburida, Dana, Libya, and all the long, you know, you have been doing a Ludana, do the Imani, yes, up in Amyodo, Badi, Kadamani, yes, up in Amyodo, no, so no, she, that I am Dana, Didi, Yoyoji, Yadia, Dada, the Nadia, and Bidu Java, Bigoi, that is Adana, Didi, Lowe, do the Luga, Bogue, and Boma, Yoyo. ดิเนี่ยเปิโลจะบาเบโกอีกาลีนาดานันดิติอฉิงกาลโหจอมะตวายาอ๋อกาลันเนี่ยตะเพียงนี้เปิโลโลดิจะจะบาเบโกอีอนุไกตะสิทธังดานันดิติมิมิดูลาในเดลูเวโหตุอลูกันปุโกยอะบอมาเปตตาเนี่ยสิทธาเนี่ยเปิโลได้จะบาเบโกอีอะดาเนี่ยสัมปะเรสานุปะเฮสาดานันดิติ ชิมวันยังเกเรลูกขอเรชิมวันยังเกเรลูกเกเรอลูดานามโยลูดานยาบาเบโกอีเบกาเวปริตานิบาเชตาจตมิโนตัปปุริกาดานานิพะยะอะลองตรองกองยีโดยอลูดานาโลติอิมานิโกปิสาอีอะพะยังไม่ไหนเดงามโยโลบาเบติอิเรโตอะวะพุทโธ 6 ไปด้วยกันสิทธิ์เทพมาปฏิมัจจสโภสระเนี่ยเปลี่ยนยามเลยสวยปริตัยอภิเษกเนี่ยโตยันเทมณีเนี่ยขอให้โกรธเตียไว้โตบาลีโตบาลีเปลี่ยนอย่างนี้มนัปปะโหวนาละละละมาเลยจีญญานายีเวไถ่ปิ๊ดขวนมวยอคันนา
jen ba lo kho ya au ma phit ba de da ja kho yi de ya we tu le phin yin ma jin na tit ka pyan sa ro manat ba ho ba lan chwa ya la do phait kho yin phin pri da yin nyam nyam le pyin lo ji ji le le wa pya wa da pi ti cha ya lo le ya da du da du di da du da du da du lo kho do tu ra tu myan naw do ye kaung myan de chwe jo tan go pa da tha tu jain tu wa lo myan ha ywe kaung swa pat twi chu yin lai ja le go ya ta ti ကျင့်ပြီးသားတော်ဘောမြာအဲအဘိဓမ္မာကဘုရင်တုံးကြွားချနေတဲ့ကြားတယ်ပြုလို့ဒီကျင်းနေမုတ်တေသွားတာဝမ်းသာတယ်နော်တိတ်တဲ့ဝမ်းသာဝမ်းသာပါဗျာဘုရင်ကလည်းဝမ်းသာတယ်တရားစကားစကားခေါ်တာလည်းဝမ်းသာတယ်အနက်ပန်းလည်းပဲဘိုးလည်းကြောက်စရာမလိုညောင်းစရာလည်းမလိုတာလည်းဝမ်းသာတယ် အဲအားလုံးပဲနော်ဦးဇင်းတို့ကဌာနအကြောင်းဆိုတော့တော်တော်ဟောပြပါတယ်ဒီနေ့ကညာဘုရားမှာတန်တရားနဲ့နေရာလုံးခုံးပါတယ်ဟုတ်လားကျူဒတ်စီခြင်းလို့ကျူများစီခြင်းလို့ဟောပြပါတယ်ဒါကြောင့်မိမိတို့ဒီလိုက်တဲ့ဌာနကောင်းမှုကုသိုလ်စောင့်တည်လိုက်တဲ့သီလကောင်းမှုကုသိုလ်ဘာဝနာပွားများတာပပတော်လည်းပဲချိန်ပြီးအကြောင်းခံရတဲ့တရားတွေကိုပူဇော်ရတဲ့ငါကြရတဲ့ကောင်းမှုကုသိုလ်ဘုရားဝိဇ္ဇာဆောင်ရတဲ
Yeah.